ကပောက်ချံခန်းကြီး28အငယ်1မှ9ထိုအခါဣဇက်သည်ယာကုပ်ကိုခေါ်၍သင်သည်ခနန်အမျိုးသမီးနှင့်အိမ်တော်ဖက်မပြုရာအမိဤအဖဘေတွေလအမျိုးသားနေရာပါဒနာရန်အရတ်တို့ထား၍တော်လောတင့်ဦးကြီးလာမင်းသမီးတစုံတယောက်နှင့်အိမ်တော်ဖက်ပြုလောအနန္တတကုရှင်ဘုရားသခင်သည်ကောင်းကြီးပေး၍တိုးပွားစေသဖြင့်သင်သည်အမျိုးကြီးဖြစ်မည်အကြောင်းနှင့်များပြားစေတော်မူစေတည်းအထက်ကအာပြန်အားပေးတော်မူ၍သင်ယခုဧည့်သည်ဖြစ်လျက်နေသောဤပြည်ကိုသင်အမွေခံရမည်အကြောင်းသင်အား၎င်းသင်၏အမျိုးနွယ်အား၎င်းအာပြန်ဟန်ဤကောင်းကြီးမင်္ဂလာကိုပေးတော်မူစေတည်းဟုကောင်းကြီးပေးလျက်မှာထား၍လွှတ်လိုက်လေ၏ထိုသို့ယာကုပ်နှင့်အေသောဤအမိရေဘက်ကာ၏မောင်ရှုရိလူဘေတွေလသားလာဗန်နေယံပါဒနရံပြည်သို့ယာကုပ်သွားလေ၏ထို့သို့ဤဆက်သည်ယာကုပ်ကိုကောင်းချီးပေး၍ပါဒနရံပြည်၌အိမ်တော်ဘက်ပြုစေခြင်းငှာလွတ်လိုက်သောအကြောင်းကို၎င်းခါနန်အမျိုးသမီးနှင့်အိမ်တော်ဘက်မပြုရဟုကောင်းချီးပေးသောအခါမှားထားကြောင်းကို၎င်းယာကုပ်သည်မိဘစကားကိုနားထောင်၍ပါဒရနံပြည်တို့တွားချောင်းကို၎င်းခန္ဓာအမျိုးသမီးတို့ကိုအဖန်ဤဆက်မနှစ်သက်ချောင်းကို၎င်းအေတော်တိမြင်လင်ဣရှ်ဘေလထံသို့တွား၍အထက်မယားတို့မှတပါအာဗြဟံသားဣရှ်ဘေလသမီးနာဗယုတ်နှမမဟာလတ်နှင့်တဖန်အိမ်တော်ဘက်ပြုပြန်လေ၏အငယ်တစ်စမ22ယာကုပ်သည်ပြရရှိပါရမထွေ၍ခါရံပြည်တို့ခยีသွားစဉ်တွင်တစုံတစ်ခုသောအရက်တို့ရောက်၍မိုးချုပ်သောကြောင့်ညကိုလွန်စီမီအကြံရှိသည်နှင့်ထိုအရက်၌ကြောက်ကိုယူ၍ခေါင်းအုံးဖို့ထားပြီးလင်အိတ်လေ၏မြင်ရသောအိမ်မက်ဟူမူကားမြေကြီးပေါ်၌ဖြေကားထောင်လျက်အပြားသည်မိုးကောင်းကင်တိုင်အောင်မိ၏ဘုရားသခင်၏ကောင်းကင်တမန်တို့သည်ထိုလေကားဖြင့်ဆင်းလျက်တက်လျက်ရှိကြ၏ဒါရဘုရားသည်လေကားထက်၌ရတ်တော်မူလျက်ငါသည်တင်ဤအဖအာဗြဟံ၏ဖျားဤဇဤဖျားဒီဟုသောထာဝရဖျားဖြစ်၏တင်အိတ်တော်မည်ကိုတင်နှင့်တင်ဤအမျိုးနွယ်အားငါပေးမည်တင်ဤအမျိုးနွယ်သည်မြေမှုန့်ကဲ့သို့များပြားလိမ့်မည်အရှိအနောက်တောင်မြောက်လေးမျက်နှာအရက်တို့သို့နှံ့ပြားကြလိမ့်မည်တင်နှင့်တင်အမျိုးနွယ်အဖျင်လူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်ငါသည်တင့်ပဲ့မှရှိ၏တင်သွားလျရာ၌ငါဆောင်မမည်ဤပြည်တို့တဖန်ဆောင်ခဲ့ဦးမည်ဂတိထားသည့်အတိုင်းမပြည့်စုံမီတင့်ကိုငါမစွန့်ဟုမိန့်တော်မူ၏ယာကုပ်သည်အိပ်ပျော်ရာမှနိုးလျင်အကယ်စင်စစ်ထာဝရဘုရားသည်ဤအရ၌ရှိတော်မူ၏ရှိတော်မူကြောင်းကိုငါမသိဤရက်ကအပေမြတ်လောက်ကြောက်မဲ့ဖွယ်ဖြစ်တည်တကားဤရက်ကအချားမဟုတ်ဖျားသခင်ဤဘုံဘိတ်မှန်ကောင်းကင်တကားဝဖြစ်တည်တကားဟုကြောက်ရွံ့ခြင်းတို့ရောက်၍ဆို၏နနဲ့စောစောယာကုပ်တီထ၍ခေါင်းအုံသောကြောက်ကိုယူသည်ဖြင့်မှတ်တိုင်ဖြစ်စေလျက်ထူထောင်ပြီးလျှင်ကြောက်ထိတ်ဖျားအပေါ်၌စီကိုလောင်းလေ၏ထိုရက်ကိုလည်းဘီတလန့်အမိဖြင့်မှဲ့လေ၏ထိုမျိုး၏အမိဟောင်းကဥလံလူဆတ်ဟုတည်းထိုအခါယာကုပ်ကဖျားသခင်သည်ငါဘဲ၌ရှိလျက်ငါယခုသွားရန်လမ်းမှာငါကိုစောင့်မ၍စားစရာအစာဝတ်စရာအဝတ်ကိုပေးသနာတော်မူလျင်၎င်းငါသည်တဖန်အဖ၏အိမ်တို့ငြိမ်ဝတ်စွာပြန်ရောက်၍သာရဖျားသည်ငါ၏ဖျားဖြစ်တော်မူလျင်၎င်းမှတ်တိုင်ပြု၍ငါထူထောင်သောဤကြောက်တီလေဘုရားသခင်ဤဗိမှန်ဖြစ်ရမည်ပေးတနာတော်မူသမျှတို့ကိုဆယ်ဖို့တဖို့ပူဇော်ပါမည်ဟု၍တစ္ဆာပြုလေ၏